တမိုင်းချန်နယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။တမိုင်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးသွားမယ်။တမိုင်းအကြောင်းအရာလေးတစ်ခုကတော့သခင်ကိုတော်မိုင်းပြောတဲ့ဘယ်မင်းအစိုးရကောင်းတယ်လဲဆိုတဲ့အကြောင်းအရာလေးကိုညဝတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဆရာကြီးသခင်ကိုတော်မိုင်းဟာ1948ခုနှစ်မတိုင်မီမြန်မာဘုရင်တိဘောမင်းလက်ထက်ဗတ္တသရခေတ်မှာဗြိတိရှ်နယ်ချက်ခေဂျပန်ဖက်စစ်ခေအင်္ဂလိပ်လွတ်လပ်ရေးကြေညာပေးတဲ့ခေတ်ထိနှစ်ပေါင်း90မြောက်အတွင်းတိုင်းပြည်အုပ်ချုပ်သူမင်းအစိုးရအမျိုးမျိုးတို့ရဲ့အုပ်ချုပ်စိုးမိုးပုံတို့ကိုဖြတ်တန်းတွေးသိခဲ့ရတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဟာဆရာကြီးသခင်ကိုတော်မိုင်းနဲ့တွေ့ဆုံကြတဲ့အခါမှာစက်ပြီးဆက်ရာနိုင်ငံရေးလူမှုရေးစာပေရေးစာရာတွေကိုပြောကြရင်ခေတ်အဆက်ဆက်မှာဆရာကြီးဖြတ်တန်းတွေးသိခဲ့ရတဲ့မင်းအစိုးရများအနက်ကျေးဇူးတို့ရဲ့စီးပွားရေးလူမှုရေးပြည်ညာရေးစတဲ့အကျိုးစီးပွားများနဲ့ပတ်သက်ပြီးတော့စီမံအုပ်ချုပ်ပုံတို့ဟာမြေတိအစိုးရခေမြေတိအစိုးရလက်ထက်မှာကောင်းမွန်ပြီးတော့မြေတိအစိုးရခေမြေတိအစိုးရလက်ထက်မှာဆိုးဆိုးဝါးဝါးဖြစ်ပါတယ်လေလို့မိမြန်ကြပါလေ။ဆရာကြီးတခင်ကိုတော်မိုင်းကအထက်ပါအမေစကားကိုအောက်ပါပုံပမာကလေးဖြင့်မိတ်ဆွဖြစ်ကြပါလေ။အုတ်ကျစ်ကျော်အေးဗန်ဒလီတီဆိုတော့အုတ်က1ကျက်က2ကြော်က2အေးက1အစင်လိုက်ခြားကြည့်လို့ရှိရင်1221ဖြစ်တယ်။အဲ့ဒီ1221ခုနှစ်ဟာဂျရနာဘုံမန်လေးမြို့ကိုမင်းတုံးဘယင်ကြီးတိဆောက်ခဲ့တဲ့နှစ်ဖြစ်တယ်။မန္တလေးမြို့တိဆောက်တာနဲ့မန္တလေးနန်းတိဆောက်တာတစ်ချိန်နဲ့တစ်နှစ်တည်းတော့မဟုတ်ဘူး။နန်းတော်ကြီးကို1229မှာတိဆောက်ပြီးတော့ကျုံမြို့ရအစရှိတဲ့မြို့တော်ကြီးကို1221ခုနှစ်မှာစတင်တည်ဆောက်တယ်။မြို့တော်တည်ဆောက်မဲ့နေရာကိုတော့1218ခုနှစ်ကစပြီးတော့တော်ရှင်မြေညှိလုပ်ငန်းတွေလုပ်ကြတာပေါ့။ဒါပေမဲ့မှတ်သားလို့လွယ်အောင်ဆိုပြီးကျုံးမြို့ရိုးပနတ်ချတည်ဆောက်တဲ့တက္ကရီ1221ခုနှစ်ကိုအုတ်ကျစ်ကျော်အေးမန္တလေးတီလို့ခေါ်တွင်ခဲ့ကြတယ်။မင်းတုံမင်းသားဟာ1214ခုနှစ်မှာအာဏာရရှိခဲ့တယ်။အာဏာရရှိရာကိုအမှန်တကယ်ပြောရရင်အင်းရှေမင်းသားကနောင်မျိုးသားရဲ့တတ္တိရှိမှုနဲ့လောက်ရည်ကြံရည်ပါဝင်ခဲ့တဲ့အတွက်ဆိုရင်မှမားပါဘူးအင်းရှေမင်းသားဆိုတာက1300ပြည့်အရေးတော်ပုံခေတ်မှာဒုဗမာအစီယုံဥက္ကဋ္ဌတာဝန်ကိုထမ်းဆောင်ခဲ့တဲ့သခင်ထိတ်တင်ကိုရောကြီးရဲ့အဖိုးဖြစ်တယ်စကားဆက်မိလို့သခင်ထိတ်တင်ကိုရောကြီးအကြောင်းနည်းနည်းပြောရအောင်မယ်သူရဲ့အင်းရှေမဇနီးကဒုတိဘောဘရင်ရဲ့တတ္တိယသမီးရောပါတိဘောဘရင်ကမင်းတုံးဘရင်ရဲ့သားဖြစ်တော့တတ္တရာသမီးတော်ဟာမင်းတုံးဘရင်ရဲ့မြေပေါ်ကွင်ညီတော်နောင်တော်အရင်ဖြစ်ကြတဲ့အင်းရှစ်မင်းသားရဲ့မြေတခင်ထိတ်တင်ကိုတော်ကြီးနဲ့မင်းတုံးဘရင်ရဲ့မြေတတ္တရာသမီးတော်တို့ဟာတကယ်ဆိုတော့မောင်နှမနဝံပဲကွဲကြသေးတာကလားသူတို့နှစ်ဦးလက်ထက်တဲ့ကိစ္စမှာဆရာလေးတော်တော်ကူညီဆောင်ရွက်ပေးခဲ့ပူပါရည်ဒုဗမာအစီယုံကဆရာတို့ပါဝင်ပြီးတော့နာယကတာဝန်ထမ်းဆောင်တဲ့အခါသူလဲတော်တော်ကိုကြီးအပေးပေါ်ရလာတယ်။သူအနေနဲ့အင်းရှိမင်းရဲ့မြေတီဘောဘရင်တမတ်ဖြစ်ပေမယ့်ဗတ္တရဲစိတ်မရှိချပါဘူး။ဆင်းရဲသားပြည်စီမဲ့များအတွင်းမှာပဲအယောတဝင်းဆက်ဆက်နေထိုင်လို့တဲ့ဆန္ဒရှိတာကိုသိရတယ်။နေလဲနေတယ်။တို့မှာစီယုံကြီးရဲ့စီယုံရေးကိစ္စအတွင်းမုံရွာအထက်ကဏီကနေတို့မင်းကင်းတို့ဆိုတဲ့မြို့ရွာတွေကိုဆရာတို့သွားကြတဲ့အခါပထမတစ်ခေါက်တုန်းကဆိုရင်စေဘောကြောဘက်တိတ်မရှိပါဘူး။တခင်အသိဝင်ထားတဲ့လူလောက်ပဲတင်းမောစိတ်ကစီချိုကြဆရာတို့စီလာမေးကြမြန်ကြတာပဲ။တရားပွဲတို့ဆွေးနွေးပွဲတို့ဆိုရင်လေကြက်ပွဲငှက်ပွဲလောက်တော့မရှိပါဘူး။ဆရာတို့လည်းစိတ်မကျေနပ်တာနဲ့နောက်တစ်ခေါက်ထပ်သွားကြပြန်တယ်။အဲ့ဒီအခါမှာထိတ်တင်ကိုတော်ကြီးကိုခေါ်သွားပြီးအင်းရှစ်မင်းရဲ့မြေတိဘောဘရင်ရဲ့တမန်မင်းသားထိတ်တင်ကိုတော်ကြီးပါတယ်လို့တင်းလွှင့်လိုက်တယ်။အဲ့ဒီတင်းလဲကြာရောတော်ရမျိုးပါဆိုသလိုမင်းသားကိုကြည်ကျင်မြင်ကျင်ကြတဲ့အတွက်ဆရာတို့ကိုတင်ပေါ်စိတ်ကလာကြိုးကြတာကံ့ညွတ်မတတ်ပါပဲတရားပွဲတွေလည်းဝဝဲ꽌ပါပဲကျုံဝဲအခံလိုက်ကြတာလည်းမပြောပါနဲ့ဘိုက်ခွေနဲ့မတတ်ဆိုသလိုပါပဲသူ့အကြောင်းပြုပြီးဒုမအစီယုံရဲ့စီယုံရဲ့အာဟာလည်းတော်တော်တက်လာတယ်အသင်းဝင်တွေလည်းများလာတယ်ချိတ်တင်ကိုတော်ကြီးကဗတေသရစ်စိတ်ရှင်ပြန်စိတ်မပေါက်ပေမယ့်လူယုံလက္ခဏာပုံတံကတော့ရှေ့ရလူတွေအမြင်နဲ့ဆိုရင်တကယ်ထီမူနဲ့ဟန်ပါတယ်လို့ဆိုကြတာပေါ့
အသားအရည်လဲကောင်းလူရည်လဲတန်တယ်အလုံးအရက်ကလည်းလူတန်းစစ်ဖြစ်ပြီးတော့တော်တော်ခံကြားချုံမော့တဲ့ပုံကူကြီးတူပါပဲသူလဲအဲ့ဒီကဏီကနဲ့ကအပြန်သိမ့်မကြပါဘူးသခင်အသိဝင်ဖြစ်ပြီးသူ့အမည်ရှိကသခင်ဆိုတာတိုးလိုက်လို့သခင်ထိတ်တင်ကိုတော်ကြီးရဲ့လို့ဖြစ်လာတော့တာပဲအေးအေးခုတင်ကစကားဆက်ရအောင်မင်းတို့မင်းသားအာဏာရရှိတယ်ဆိုတာညီတော်အင်းရှင့်မင်းသားရဲ့လူရည်ချင်ရဲ့အများပြားပါဝင်ခဲ့ခြင်းကြောင့်ဆိုရင်မမှားပါဘူးနောက်တော့ပကံမင်းလက်ထက်အမရပူရာမြို့မှာမင်းတို့မင်းသားနဲ့ကနောင်မင်းသားတို့နေထိုင်ကြတဲ့အခါမှာပကံမင်းရဲ့အိမ်တော်ပါများနဲ့အချုပ်မူမန်များကမင်းတို့မင်းနဲ့ကနောင်မင်းသားတို့ရှိနေကြရင်သူတို့ဩဇာမကြီးမှသူတို့သဘောကျမလို့ကြရမှာတွေကိုစိုးရင်ပြီးတော့လောက်ကြံပြစ်ကြဖို့ကြံစီကြတယ်အဲ့ဒါကိုညီတော်ကနောင်မင်းသားကရိပ်မိလေတော့1214ခုနှစ်ပြာတူလမှာတာမယအချွေရန်များပါအမရပူလာကမတရားအဲ့ဒီကမှအနောက်ဖက်ကူးပြီးတော့ရွှေဘော်ထိထွက်သွားကြတယ်ရွှေဘော်ရောက်တော့မင်းတော်မင်းသားကိုအေးအေးဆေးဆေးနေရစေပြီးတော့ကနောင်မင်းသားကဘိုးပါရဲမဲများကိုဦးစီးပြီးအမရပူရာကိုရပ်ပေါင်း40ကျော်ဝိုင်းရံလှုပ်ကြံတော့မှ1214ခုနှစ်တပေါင်းလာတဲ့မှာအောင်မြင်တယ်။အောင်မြင်ပြီးတဲ့နောက်မှာရွှေဘောကနောင်တော်မင်းတုံမင်းသားထံကိုအကြောင်းကြားတယ်။အဲ့ဒီခါမှာမင်းတုံမင်းသားကနောင်တော်ပကံမင်းနဲ့မိဖုရားရောအချွေရံများပါရွှေဘောတို့ခေါ်လာစေပြီးတော့ဘေးတော်အလောင်းမင်းတရားကြီးရဲ့ရွာနေဖြစ်တဲ့ရွှေဘောမြို့မှာထီးနန်းဆိုင်ဖို့ကြံယူတယ်။ဒါပေမဲ့ဆရာတော်တန်ခါတော်များဘုမတ်ပညာရှိများကအမရပူရမြို့ကိုပြန်လဲထိနှက်ဆိုင်တာကပုံမတက်မြတ်မဲ့ဖြစ်ကြောင်းအကြံပေးကြလို့ရွှေဘုံမြို့မှာတနှစ်6လဆိုသလိုနေပြီးမှ1215ခုနှစ်တစောင်းမုံလမှာအမရပူရမြို့ကိုပြန်ပြီးထိနှက်ဆန်နေညီတော်ကနောင်မင်းသားကိုအင်းရှင့်မင်းဖြစ်ခန့်နေနောင်တော်ပကံမင်းကိုလည်းလက်တော်ရဲ့အရှင်မြောက်ဘက်မှာတေးကြအိမ်တော်နဲ့အိမ်နိဆန်အဖြစ်ချမ်းချမ်းသာသာထားတယ်တခါအမရပူရမှာ3နှစ်လောက်နေပြီးမှအခုမန္တလေးမြို့တော်နေရာမှာယာယီစံတန်းဆောက်လုပ်နေထိုင်ပြီးတော့မန္တလေးနန်းတော်ကြီးနဲ့မြို့တော်ကိုပါတိဆောက်နေဆိုင်တယ်မန္တလေးမြို့နဲ့နန်းတော်ကြီးကိုတိဆောက်ရမှာလိုအပ်တဲ့ပစ္စည်းတွေဟာအသစ်ဆက်ဆက်3တင်တာကိုတုံးပြီးတော့အမရပူရမြို့ဟောင်းကပစ္စည်းတွေ3တင်တာထည့်သုံးရသေးတယ်အဲ့လိုအသုံးပြုနိုင်ရတဲ့အတွက်ထီးနန်းဆိုင်ရာအဆောင်ရောင်ပစ္စည်းတွေလွတ်တော်ပြဲတိုက်ကစပြီးတော့အုတ်ချုပ်ရေးဘတ်စစ်ဘတ်ဆိုင်ရာပစ္စည်းတွေဘာသာတသနာရေးဆိုင်ရာအဆောင်ရောင်ပစ္စည်းတွေဗန္ဒာတိုက်နဲ့စားနေရိတ်ခါကြည်တော်များမှပစ္စည်းတွေမိမိပြားသားတော်သမီးတော်နန်းတော်သူနန်းတော်သားများရဲ့အတုံးဆောင်ပစ္စည်းတွေစသဖြင့်ရွှေဘို့ပြောင်းဖို့ခဲရင်တဲ့အစာအုပ်အရာဝတ္ထုကြီးတွေကလွဲလို့ရှိရင်အကုန်လိုလိုပြောင်းရွှေ့ကြရတယ်အဲ့လိုပြောင်းရရွှေ့ရတဲ့အခါမှာဆင်းရဲသားတောင်သူလေသမားများကသူတို့လှဲများနဲ့သူတို့အမရပူရမြို့ဟောင်းကမန္တလေးမြို့တစ်နေရာအထိတည်ယူပို့ဆောင်ပေးရတယ်။တည်ယူပို့ဆောင်ကရဲ့လို့နန်းတော်ကြီးကတနေ့တစ်ချက်ခွဲတက်မှတ်ပေးထားတဲ့။ဒါပေမဲ့အခုခေတ်လို့ပေါ့။လေးကြဖြတ်ကြတော့ဆင်းရဲသားလှဲသမားများလည်းတစ်ချက်ငါးမဲဆိုသလိုရကြတယ်။ဒီအချက်ကိုဆင်းရဲသားလှဲသမားများကမကျေနပ်ကြဘူး။ကြဲကြဲလလောင်လည်းမပြောရကြတော့တူတူတိတ်တိတ်ကြိတ်ပြီးတော့ပြောကြတယ်။မင်းသားတထောင်ဆိုတဲ့အတိုင်းအဲ့လိုတူတူတိတ်တိတ်ပြောတာကိုပဲလဲတော်ကြီးကသိရလို့အင်းရှင်မင်းသားကိုယ်တိုင်ရုပ်ဖြတ်ပြီးဆင်းရဲသားလှဲသမားများထံသွားရောက်စုံစမ်းတယ်။တနေ့တော့အင်းရှင်မင်းသားကြီးဟာနေကင်း12နာရီလောက်မှဆင်းရဲသားလှဲသမားများတစ်ပင်ရင်မှာထမင်းဆိုင်အနားယူနေတော့ခြေလုံးကြီးခြေအင်းကြီးတစ်ပတ်ခေါင်းပေါင်းကြီးနဲ့ဆင်းရဲသားလိုရုပ်ပြောင်းဝင်သွားတဲ့ပြီးတော့လှဲသမားကြီးများနဲ့ရောက်တရရစကားများပြောရင်အမရပူရမြို့ဟောင်းကမန္တလေးမြို့တက်ကိုပြည်စည်းတွေတည်ယူပို့ဆောင်ရတဲ့အတွက်တနည်းလဲကဘလောက်ရတယ်လဲလို့မေးမြန်းကြည့်တဲ့အသက်68နှစ်ခန့်ရှိတဲ့အဖိုးကြီးတယောက်ကလမ်းတော်ကြီးကတော့တကြက်ခွဲပေးဖို့အမိန့်ချထားတယ်ဆိုတာပဲဒါပေမဲ့ဘာကြီးတို့ရတော့တကြက်အလွန်ဆုံးငါးမဲ့ဆိုသလိုရတဲ့ကွယ်လို့ဖြေချတဲ့တခါအင်းရှင်မင်းသားကအဖိုးကြီးကိုဘာကြီးကအသက်ဘလောက်ရှိပါပြီလဲလို့ထပ်ပြီးတော့အဖိုးကြီးကဘာကြီးရဲ့အသက်လား90ဆိုပါတော့ကွလို့ပြန်ဖြေတဲ့အင်းရှင်မင်းသားကဒီလိုဆိုရင်ဘာကြီးဟာမှန်တန်းရှင်တို့ဂုံပေါင်းဘရင်တို့ပကံဘရင်တို့ကိုကောင်းကောင်းမှီတာပေါ့နော်လို့မေးလိုက်တဲ့အခါမှာအဖိုးကြီးကမှီတာပေါ့မောင်ရဲ့မှန်တန်းရှင်ဂုံပေါင်းတို့မှာ
ဘဲကမလဲဘိုးတော်ဘရင်ကိုတော့ဘာကြီးတို့ကောင်းကောင်းမိတာဘုံတို့ပြန်ပြောတယ်တဖန်အင်းရှစ်မင်းသားကဆက်ပြီးတော့ဒါဖြစ်ဘာကြီးရဲ့ကျွန်တော်တို့လူငယ်တွေဘုဒ္ဓတဖြစ်မေးပြရစီအခုမင်းတို့ရှင်ပြန်ထိပေါ့ဗျာအဲ့ဒီဘာကြီးမိခဲ့တွေ့ကြုံခဲ့တဲ့မင်းတွေမင်းတွေခင်မှာဘယ်မင်းဘယ်လက်ထက်မှာစင်ရသားများတိုင်းသူပြည်သားများတွေငယ်ညာထောက်ထားပြီးတော့စာဝန်နေမျှတချောင်းလဲအောင်ကောင်းကောင်းမွန်မွန်စီမံအုပ်ချုပ်ပါတယ်ဘယ်မင်းလက်ထက်မှာစင်ရသားများတိုင်းသူပြည်သားများပေါ်ငယ်ညာထောက်ထားခြင်းမရှိဘဲမကောင်းတဲ့အပြုအမူတွေနဲ့ဆူဆူဝါးဝါးအုပ်ချုပ်ပါတယ်ဆိုတာသိပြရစီခင်ဗျားလို့မေးလိုက်တယ်အဲ့ဒီအခါကျတော့အဖိုးကြီးကမျက်နှာကြီးရှုံ့မဲ့လိုက်ပြီးအေးမေးမမေးတက်ပလေတူမောင်ရသူတို့ကြားအောင်တော့မပြောရဲပါဘူးဘာကြီးတွေ့ခဲ့သမျှတိခဲ့သမျှတော့မင်းဆိုတဲ့အကောင်တွေဟာဘယ်ရောမှမကောင်းပါဘူးကွယ်မယကြီးမယငယ်မယမြောင်အမျိုးမျိုးယူပြီးသူတို့သားမယားဆွေမျိုးတစုကောင်းစားရေးစီးစဉ်အမျိုးမျိုးခံနိုင်ရေးဩဇာအာဏာကြီးမားရေးအတွက်လှုပ်ကြတာပါပဲတို့ဆင်းရဲသားတောင်သူလေသမားအလုသမားတွေကတော့သူတို့ကောင်းစားရေးအတွက်အစရေခံဘဝကမတက်ကြရပါဘူးလို့ပြောလိုက်တဲ့အခါမှာအင်းရှိမင်းသားကြီးလည်းနောက်ထပ်ဘာမှမမေးရတော့ပဲအသာလေးပြန်ထလာခဲ့ရတယ်။ယခုခေတ်မှာလည်းဆရာတွေ့ကြုံခဲ့ရသမျှမင်းအစိုးရဆိုတဲ့အကောင်တွေဟာအဲ့ဒီဆင်းရဲသားလှဲသမားကြီးပြောသလိုပဲပြည်သူလူထုကောင်းကျိုးကိုအဓိကထားလုပ်ကြတာမတွေ့ရသေးပါဘူး။တအိမ်ထောင်ကားတစ်စီးတိုက်တလုံးတနဝင်ငွေ800ဆိုတာလဲသူတို့တစုတက်ပါပဲလို့ပြောဆိုကရှိမောနေပါတော့တယ်တမိုင်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါမျှဝေတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးတစ်ခုကတော့သခင်ကိုတော်မိုင်းပြောတဲ့ဘယ်မင်းအစိုးရကောင်းတယ်လဲဆိုတဲ့အကြောင်းအရာလေးကိုမျှဝေတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာနောက်တစ်ခါမှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့တမိုင်းမှတ်တမ်းအကြောင်းအရာလေးတွေကိုကျွန်တော်ချန်နယ်လေးကနေမျှဝေတင်ဆက်ပေးသွားမယ်ဆိုတာပရိသတ်ကြီးကကျွန်တော်ရဲ့ချန်နယ်လေးကိုအားပေးကြပါအောင်ခင်ဗျာအားပေးကြတဲ့ပရိသတ်များအားလုံးပဲနေကောင်းချမ်းမှပျော်ရွှင်နိုင်ကြပါစေခင်ဗျာ ကျေးဇူးတင်ပါတယ်ခင်ဗျာ